ပရိသတ်များအလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့မွေပြင်းများအကြောင်းတည်ကောင်းစရာတွေကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်ဒီတိုင်းပြည်ရင်းပြည်ပမှာတုတ္တရတ္တဆောင်နေလို့နေတူဖြစ်ရမယ်တဲထိတ်ခြင်းမှုကိုရိစကြောင်းတွေကိုစင်စမပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် Subscribe ရေနီလောင်စာတမ်းတွေကိုနှိပ်ပြီးအပိတ်ထားလိုပါရရှင်ပရိသတ်များရှင်ငွေတွေဟာပြန်တန်းနိုင်နေဆိုတာနဲ့ပတ်သက်ပြီးပဝင်းကျင်မပြောဆိုနေတဲ့အကြောင်းများကိုမကြာခဏဆိုသလိုကြားဖူးချမှာဖြစ်ပါတယ်ဟုတ်ပါရဲ့ရှင်ငွေပြန်တွေတကယ်ရှိပြီးအဲ့ဒါဟာလူတိုင်းရင်းနှီးမိတာငွေမျိုးစားတစ်မျိုးဖြစ်ပါတယ်၎င်းတို့ကိုမြမအခေါ်ရတစ်တန်ငန်းသူမို့ထမ်းငွေလို့ခေါ်ကြပါရဲ့ရှင်လူကိုဘေးမဖြစ်စေတဲ့အစိတ်ပြော့တာရှိပြီးလူကြောက်တကလှုပ်ရှားမှုကတော့မြန်ဆန်လေးရှိပါတယ်ဒီကေတော့၎င်းတို့ကိုငွေပြန်လို့ခေါ်ဆိုမိပေမယ့်အမှန်တကယ်ငှက်တွေလို့ပြန်တန်းနိုင်တာတော့မဟုတ်ပါဘူးရှင်ဒါပေမဲ့အဆိုပါမွေများဟာထူးခြားတဲ့သွင်မြင်လက္ခဏာတွေပိုင်ဆိုင်ထားပြီးလေဟုန်စီးပြီးဝဲပြန်နိုင်တဲ့အစွမ်းတော့ရှိကြပါတယ်ဒါကြောင့်ထမ်းမွေတွေကိုမွေပြန်လို့ခေါ်ကြတာပါအသွင်ပြင်းဟာများသောအားဖြင့်အစိမ်းရောင်ရှိတတ်ပြီးအချို့သောမွေမျိုးစိတ်တွေဟာအဝါရောင်သို့မဟုတ်အမီရောင်ရှိတတ်ကြပါတယ်အရွယ်ရောက်ပြီးထမ်းမွေတစ်ကောင်ဟာဝမ်းပိုင်မှာအဝါရောင်အကြီးကုန်တွေပါရှိပြီးနှစ်ဖူးနဲ့နောက်ကျောမှာတော့အနီရောင်ပြောက်တွေရှိတတ်ကြပါရဲ့ရှင်၎င်းတို့မှာရှိလျားတဲ့အမိကိုပိုင်ဆိုင်ထားကြပြီးတစ်ပင်တစ်ပင်မှတစ်ပင်ကိုပြန်ဝဲခုန်ကူးတဲ့အခါခန္ဓာကိုယ်ကိုအပြားလိုက်ဖြစ်အောင်လုပ်ပြီးလေဟုန်စီးနိုင်ကြပါတယ်။ပေါမကတယောက်ဖြစ်တဲ့ Jet Social ပြုလုပ်ခဲ့တဲ့သူတည်တနာတစ်ခုမှာတော့ထိုမွေမျိုးစိတ်တွေကိုလေထဲမှာပြန်ဝဲနိုင်ဖို့ခန္ဓာကိုယ်ပုံသဏ္ဍာန်ကိုပြောင်းလဲနိုင်ကြောင်းသက်သေပြခဲ့ပါတယ်။မွေရဲ့အရွယ်စားဟာတည်တွယ်ပြီးအရှိအဖြစ်24လက်မှမှ48လက်မအထိပြင်းများအပြင်ရှိတတ်ကြပြီး၃ပေရှိလောက်ထိရောက်ရှိနိုင်ပါတယ်ပြင်းများ၄ချိန်ကတော့တပောင်မှ၂တသမ၂ပောင်၃ညတသမ၄ကီလိုဂရမ်မှ၁ကီလိုဂရမ်လောက်သာရှိကြပါတယ်ရှင်ဝေပြင်းနေရာလေထဲမှာစက္ကန့်အနည်းငယ်လောက်သာပြန်ဝင်နိုင်ကြပြီးအမြန်နှုန်းကတော့တစ်နာရီ25မိုင်နှုန်း40ကီလိုမီတာလောက်နဲ့ရွှေလျားနိုင်စွမ်းရှိကြပါတယ်ထိုမွေပြင်းနေရာလေထဲမှာရွှေလျားနိုင်တဲ့ပုံစံတစ်ခုသူတည်သည့်ဖွဲ့တွေကမျက်နှုံးမြင့်ကင်မရာတွေနဲ့ရိုက်ကူးပြီးလေဟုန်စီးမှုကိုခွဲခြားစိတ်ဖြာနိုင်ခဲ့ပါတယ်ရှင်။၎င်းတို့ဟာအသားစားတတ္တဝါများဖြစ်ကြပြီးများသောအားဖြင့်ပုတ်တင်အိမ်ညောင်းကျွဲလင်းတို့ဖားနေငှက်တွေကိုစားတောက်တတ်ကြပါတယ်။တာပေါမှုပုံစံဟာအချားမွေများနဲ့တူညီတယ်လို့ယူဆရပြီး၎င်းတို့ရဲ့မိတ်လိုက်ကာလဟာများသောအားဖြင့်ဇွန်လမှပြုလုပ်လေရှိကြပါတယ်။ဥမတာပေါတတ်တဲ့မွေမျိုးစိတ်ဖြစ်ပြီးအမားတကောင်ဟာရှည်လျားတဲ့ဥပေါင်း6ဥမ12ဥလောက်ထိဥချနိုင်ကြပါတယ်ရှင်။မွေပြင်းများဟာလေးလံမှုရိယသဘာဝအရန်တိုင်းနေတိုင်းတက်ပြီးပြင်းပြန်သက်တမ်းဆက်နှစ်လောက်ဒီရှင်သန်နိုင်ပါကြောင်းသိရှိရပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်ဒီအချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့အချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစီလားရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေ